Hello အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုလေးမှာတငယ်ချင်းမိတ်ဆွေတွေကိုတင်ဆက်ပေးချင်တာကတော့ကွာပေါ်မှာစစ်တပ်လုံးဝမရှိတဲ့နိုင်ငံတွေရဲ့အကြောင်းပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုသဘောကျနှစ်သက်မယ်ဆိုရင်အဆုံးထိ like ပါကြည့်ရှုပေးပါခင်ဗျာကျွန်တော်ရဲ့ YouTube channel လေးအားဆိုရင်စစ်ရေးနဲ့ဆိုင်တဲ့ဘူးတူတာတွေစစ်လက်နက်ပစ္စည်းတွေရဲ့အကြောင်းတွေနဲ့ခြားဘူးတူတာတွေကိုစင်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော် channel လေးကို subscribe လေးနှိပ်ပြီးတော့အားပေးသွားပါဦးခင်ဗျာကမ္ဘာနိုင်ငံအသီးသီးဟာဆိုရင်တနိုင်ငံထက်တနိုင်ငံစီးပွားရေးတိုးတက်အောင်ခင်မီတိုးတက်အောင်နဲ့ကဏ္ဍအသီးသီးမှာထိတ်ဆုံးရောက်အောင်ပြိုင်ဆိုင်ကြိုးပမ်းလဲရှိတယ်ဆိုတာမိတ်ဆွေတို့သိပြီးသားဖြစ်မှာပါဒီလိုကြိုးပမ်းတဲ့နေရာမှာလည်း၎င်းတို့နိုင်ငံတွေရဲ့တပ်မတော်ကိုလည်းအင်အားကြီးထွားအောင်အဆင့်မြင့်တင်စ조사လာကြပါတယ်၎င်းနိုင်ငံတည်တည်ရဲ့စင်အားကြီးထွားမှုအစစ်တမ်းဟာလည်းနိုင်ငံတော်ကာကွယ်ရေးစစ်ရေးစီးပွားရေးနဲ့အခြားကဏ္ဍအသီးသီးမှာဩဇာလွှမ်းမိုးနိုင်ဖို့ဓာတ်ရိုက်ပါဝင်ပတ်သက်စေပါတယ်ဒါကြောင့်လဲထိုနိုင်ငံတွေဟာ၎င်းတို့နိုင်ငံရဲ့တပ်မတော်ကိုတနည်းထက်တနည်းအင်အားကြီးထွားအောင်ဆောင်ရွက်လာကြတာပါ။သို့ပေမဲ့လည်းကမ္ဘာပေါ်မှာရှိတဲ့နိုင်ငံတွေထဲမှာစစ်တပ်လုံးဝမရှိတဲ့နိုင်ငံတွေလည်းရှိပါတယ်။ကမ္ဘာပေါ်မှာနိုင်ငံပေါင်း195နိုင်ငံရှိတဲ့ထက်ကနေစစ်တပ်မရှိဘဲအေဂျင့်တည်ငြိမ်စွာရပ်တည်နေတဲ့နိုင်ငံတွေကတော့နံပါတ်1အန်ဒိုရာနိုင်ငံဟာဥရောပအနောက်တောင်ပိုင်းမှာနိုင်ငံငယ်တစ်ခုဖြစ်ပြီးတော့စပိန်နိုင်ငံနဲ့ပြင်သစ်ကြားမှာတည်ရှိပါတယ်။အန်ဒိုရာပြည်နယ်ကို1288ခုနှစ်မှာဖွဲ့စည်းတည်ထောင်ခဲ့ပြီးတော့တိုင်းပြည်အုပ်ချုပ်သူဖြစ်ပြင်သစ်သမ္မတနဲ့စပိန်နိုင်ငံကက်စတိုနီးယားမှအာဂက်ဂိုင်းအုပ်ဘုံကြီးတို့မှပူးတွဲအုပ်ချုပ်ပါတယ်။ခီးသောလုပ်ငန်းကိုဖော်ပြတိုးတက်ပြီးတော့ယူရိုငွေကြေးကိုသုံးစွဲပါတယ်။အန်ဒိုရာနိုင်ငံရဲ့ကာကွယ်ရေးအတွက်စပိန်နဲ့ပြင်သစ်တို့ကဆောင်ရွက်ပေးမယ်ဟုလည်းသဘောတူလက်ခံထားကြပါတယ်။နံပါတ်2ဒိုမီနီကာနိုင်ငံဟာကာရစ်ဘီယံပင်လယ်ထဲကကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပြီးလူဦးရေ92,500ခန့်နေထိုင်ပါတယ်။နာမည်ပြောင်ဖြစ်ကာရစ်ဘီယံကျွန်းလေးလို့အမည်ရတဲ့ဒိုမီနီကာနိုင်ငံဟာသဘောအလှပတွေမပျက်စီးပဲရှိနေစေဖြစ်တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။1896ခုနှစ်မှာတော်ဝင်ကိုလိုနီနယ်မြေဖြစ်သတ်မှတ်ခံရတဲ့ဒိုမီနီကာနိုင်ငံဟာ1988ခုနှစ်မှာလွတ်လပ်ရေးရရှိခဲ့ပါတယ်။ဒိုမီနီကာနိုင်ငံဟာစစ်တပ်လုံးဝမရှိပဲရဲတပ်ဖွဲ့ဝင်တွေနဲ့ကမ်းခြေစောင့်ရဲတပ်ဖွဲ့ဝင်တွေကကာကွယ်ရေးလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပါတယ်။နံပါတ်3ဂရနာဒါနိုင်ငံဟာအတ္တလန္တိတ်သမုဒ္ဒရာနဲ့ကာရစ်ဘီယံပင်လယ်ကြားမှာရှိတဲ့ကျွန်းနိုင်ငံတစ်ခုဖြစ်ပါတယ်။1984ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာစပြီးတော့ဂရနာဒါနိုင်ငံဟာဗြိတိရှဓနသဟာရဖွဲ့ဝင်နိုင်ငံအဖြစ်လွတ်လပ်ရေးရရှိခဲ့ပြီးတော့ကုလသမဂ္ဂရဲ့138နိုင်ငံမြောက်အဖွဲ့ဝင်လည်းဖြစ်ပါတယ်။ဂရနာဒါနိုင်ငံဟာစစ်တပ်လုံးဝမရှိပဲနိုင်ငံရဲ့တော်ဝင်ရဲတပ်ဖွဲ့ကပါနိုင်ငံတော်လုံခြုံရေးနဲ့ကာကွယ်ရေးကိုတာဝန်ယူဆောင်ရွက်လျက်ရှိပါတယ်။နံပါတ်4ကီရီဘက်တစ်စ်နိုင်ငံဟာပစိဖိတ်သမုဒ္ဒရာတွင်းမှာတည်ရှိပြီးတော့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပြီးလူဦးရေ3သိန်းကျော်မြတာရှိပါတယ်။တန်တာကျွန်း32ကျွန်းနဲ့တန်တာကျွန်းအမြင့်တစ်ခုပါဝင်က area စတုရန်မိုင်ပေါင်း 3.5 တန်တွင်ဖြန့်ကျက်တည်ရှိပါတယ်။ကာရစ်ဘစ်နိုင်ငံရဲ့ကာကွယ်ရေးကိုဩစတြေးလျနဲ့နယူးဇီလန်တို့ကဆောင်ရွက်ပေးမယ်လို့သဘောတူညီမှုများကိုရရှိထားပါတယ်။နံပါတ်5လက်ချ်စတိန်နိုင်ငံဟာဥရောပလယ်ပိုင်းမှာတည်ရှိတဲ့ကုန်းတွင်းပိတ်နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။လက်ချ်စတိန်နိုင်ငံဟာစစ်တပ်လုံးဝမရှိပဲသူတို့နိုင်ငံရဲ့ရဲတပ်ဖွဲ့ဝင်တွေကပါနိုင်ငံတော်ကာကွယ်ရေးကိုတာဝန်ထမ်းဆောင်လျက်ရှိပါတယ်။နံပါတ်6 Marshall Island သမ္မတနိုင်ငံဟာပစိဖိတ်သမုဒ္ဒရာတွင်တန်တာကျွန်းတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။1986ခုနှစ်မှာလွတ်လပ်ရေးရရှိခဲ့တဲ့ Marshall Island နိုင်ငံဟာစစ်တပ်လုံးဝမရှိပဲရဲတပ်ဖွဲ့ဝင်တွေဖြစ်တဲ့ရေကြောင်းကာကွယ်ရေးတပ်ဖွဲ့ဝင်တွေကပါနိုင်ငံတော်ကာကွယ်ရေးကိုတာဝန်ထမ်းဆောင်ရရှိပါတယ်။နံပါတ်7 Federated State of Micronesia Federal ပြည်ထောင်စုဟာလွတ်လပ်သောအချုပ်အခြာအာဏာပိုင်သမ္မတနိုင်ငံတစ်နိုင်ငံဖြစ်ပြီးကျွန်းပေါင်း609ကျွန်းနဲ့ဖွဲ့စည်းထားတဲ့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပါတယ်။နိုင်ငံကိုစတင်တည်ထောင်ခဲ့တဲ့ကတပ်မတော်ကိုပါဝင်ဖွဲ့စည်းထားခြင်းမရှိဘဲလက်နက်ငယ်အချို့သာတပ်ဆင်ထားတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့ကမ်းခြေစောင့်ရဲတပ်ဖွဲ့ဝင်တွေကသာနိုင်ငံတော်ကာကွယ်ရေးတာဝန်ကိုထမ်းဆောင်လျက်ရှိပါတယ်။နံပါတ်8 Nauru နိုင်ငံဟာပစိဖိတ်သမုဒ္ဒရာတောင်ပိုင်းမိုက်ခရိုနီးရှားအနီးမှာရှိတဲ့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ Nauru ဟာကမ္ဘာပေါ်မှာအသေးငယ်ဆုံးသောကျွန်းနိုင်ငံဖြစ်ပြီးတော့8.1စတုရန်မိုင်သာကျယ်ဝန်းပါတယ်။ Nauru နိုင်ငံရဲ့ကာကွယ်ရေးအတွက်ရဲတပ်ဖွဲ့ဝင်များရှိပြီးတော့ဩစတြေးလျနိုင်ငံနဲ့လည်း Nauru နိုင်ငံကာကွယ်ရေးဆိုင်ရာသဘောတူညီမှုများကိုရယူထားပါတယ်။နံပါတ်9 Brown နိုင်ငံဟာပစိဖိတ်သမုဒ္ဒရာထဲမှာရှိတဲ့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ဖိလစ်ပိုင်နိုင်ငံရဲ့အရှေ့ဘက်မိုင်900
တိုကျိုနိုင်ငံရဲ့တောင်ဘက်မိုင်2000ကွာဝါရှိပြီးတော့ကမ္ဘာပေါ်မှာအနုပြိုဆုံးတဲ့ငယ်ဆုံးသောအချုပ်ချာအာဏာပိုင်နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။နိုင်ငံကိုစတင်တည်ထောင်တဲ့ကစစ်တပ်ကိုပါဝင်တည်ထောင်ခဲ့ခြင်းမရှိဘဲအင်အား30ခန့်သာရှိတဲ့ရဲတပ်ဖွဲ့ဝင်အချို့သာရှိပါတယ်။နံပါတ်10စိတ်လူစီယာနိုင်ငံဟာအရှေ့ဘက်ကာရစ်ဘီယံပင်လယ်တွင်းမှာတည်ရှိတဲ့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပြီးအတ္တလန္တိတ်သမုဒ္ဒရာနဲ့နယ်နိမိတ်နေရာတွင်တည်ရှိပါတယ်။ကုန်းမြေဧရိယာ620စတုရန်းကီလိုမီတာရှိပြီးတော့လူဦးရေ18သိန်းနေထိုင်ပါတယ်။စိတ်လူစီယာနိုင်ငံဟာအာသာလူးဝစ်နဲ့ Aris Wakot ဆိုတဲ့ Nobel ဆုရှင်ဦးရှိပြီးတော့လူဦးရေအချိုးစားကြည့်ပါကပါရိုကျွန်းပြီးရင် Nobel ဆုအများဆုံးရတဲ့နိုင်ငံဖြစ်ပါတယ်။စိတ်လူစီယာနိုင်ငံမှာစစ်တပ်လုံးဝမရှိပဲအထူးရဲတပ်ဖွဲ့ဝင်တွေနဲ့ကမ်းခြေစောက်တပ်ဖွဲ့ဝင်တွေပါတဲ့တော်ဝင်စိတ်လူစီယာရဲတပ်ဖွဲ့ဝင်ကသာနိုင်ငံတော်ကာကွယ်ရေးတာဝန်ကိုထမ်းဆောင်ပါတယ်။ဆက်တဲ့စိတ် Vincent and the Grenadines စိတ် Vincent and Grenadines နိုင်ငံဟာကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပြီးတော့အထူးရဲတပ်ဖွဲ့ဝင်တွေကမ်းခြေစောက်တပ်ဖွဲ့ဝင်တွေသာရှိပြီးတော့စစ်တပ်လုံးဝမရှိတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ပတ်စနစ်ဆိုမာနိုင်ငံဟာတောင်ပစိဖိတ်သမုဒ္ဒရာထဲရှိဆိုမာအာကျွန်းပေါ်တွင်တည်ရှိပါတယ်။1962ခုနှစ်မှာနယူးဇီလန်နိုင်ငံစီကနေလွတ်လပ်ရရှိခဲ့ပြီးတော့လူဦးရေ3သိန်းကျော်ခန့်နေထိုင်ပါတယ်။နိုင်ငံတော်ကိုစတင်တည်ထောင်ခဲ့ကစစ်တပ်ပါဝင်ခဲ့ခြင်းမရှိပဲရဲတပ်ဖွဲ့ဝင်တွေရေကြောင်းဆိုင်ရာစောင့်ကြည့်ရေးတပ်ဖွဲ့ဝင်တွေကသာနိုင်ငံတော်ကာကွယ်ရေးတာဝန်ထမ်းဆောင်ရရှိပါတယ်။နံပါတ်7 Solomon Island ဟာ Oceania မှာရှိတဲ့ကျုပ်ချာအာဏာပိုင်နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။အရှေ့ဘက်မှာကျွန်းစုပေါင်း1000ခန့်ရှိပြီးတော့ခီးသွွားလုပ်ငန်းကိုအဓိကလှုပ်ဆောင်ပါတယ်။ Solomon Island နိုင်ငံဟာရဲတပ်ဖွဲ့ဝင်တွေသာရှိတော့လဲAustralia, New Zealand နဲ့အခြား Pacific နိုင်ငံတွေနဲ့အတူနိုင်ငံတော်ကာကွယ်ရေးဆိုင်ရာသဘောတူညီမှုများကိုရရှိထားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။အစလေTuvalu နိုင်ငံဟာယခင်က Islands ပြောဟုလူသိရှိများခဲ့ပြီးတော့ Pacific သမုဒ္ဒရာတွင်းရှိကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ အမေရိကန်ပြည်ထောင်စု Hawaii ပြည်နယ်နဲ့ Australia နိုင်ငံကြားမှာတည်ရှိပြီးတော့ဖွဲ့စည်းတည်ထောင်တဲ့ကစစ်တပ်လုံးဝမရှိပဲရဲတပ်ဖွဲ့ဝင်အချို့နဲ့ရေကြောင်းစောင့်ကြည့်ရေးအဖွဲ့တွေသာရှိတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ပတ်စံက Vatican City နိုင်ငံဟာမြို့တော်တဲ့နိုင်ငံတနေရာထဲမှာတည်ရှိပြီးတော့အီတလီနိုင်ငံရောမမြို့အတွင်းတတိုင်းကာပြီးတည်ရှိတဲ့ကမ္ဘာအသေးဆုံးကုန်းတွင်းပိတ်နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ Vatican City နိုင်ငံကိုပုပ်ရဟန်းမင်းကြီးကအုပ်ချုပ်ပြီးတော့ကိုယ်ပိုင်စစ်တပ်မရှိတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။သို့ပေမဲ့လည်းဆွစ်ဇာလန်လုံခြုံရေးတပ်တွေနဲ့အီတလီရဲတပ်ဖွဲ့ဝင်တွေက Vatican City ရဲ့လုံခြုံရေးတာဝန်ကိုဆောင်ရွက်ပေးလျက်ရှိပါတယ်။နံပါတ်16 Costa Rica နိုင်ငံဟာမြောက်ဘက်မှာနီကာရာဂွန်နိုင်ငံတောင်နဲ့ရှေ့ဘက်မှာပနားမားနိုင်ငံအနောက်နဲ့တောင်ဘက်မှာပစိဖိတ်သမုဒ္ဒရာအရှေ့ဘက်မှာကာရစ်ဘီယံပင်လယ်တို့ရှိတဲ့ဗဟိုအမေရိကန်နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ချမ်းသာသောကမ်းရိုးတန်းဟုအမည်ရတဲ့ Costa Rica နိုင်ငံဟာ၎င်းတို့နိုင်ငံရဲ့စစ်တပ်ကိုဖွဲ့စည်းပုံချိန်ခံဥပဒေအရ1949ခုနှစ်မှာတရားဝင်ဖျက်သိမ်းခဲ့တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။နံပါတ်19 Iceland နိုင်ငံဟာဥရောပမှာရှိတဲ့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပြီးတော့အမြဲတစေလှုပ်ရှားနေတတ်တဲ့မီးတောင်တွေရှိတဲ့နေရာလည်းဖြစ်ပါတယ်။စတင်တည်ထောင်ခဲ့တဲ့1869ခုနှစ်မှစပြီးတော့စစ်တပ်လုံးဝမရှိခဲ့တော့လဲခုချိန်မှာနေတိုးတပ်ဖွဲ့ဝင်တွေထဲမှာတာဝန်ထမ်းဆောင်နေတဲ့စစ်တီအချို့တော့ရှိပါတယ်။နိုင်ငံတော်ကာကွယ်ရေးတပ်အမေရိကန်နိုင်ငံနဲ့သဘောတူညီမှုရယူထားတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်။ပတ်သက်ရှိ Mauritius နိုင်ငံဟာအာဖရိကတိုက်ရဲ့အရှေ့တောင်ဘက်ကမ်းရိုးတန်းအိန္ဒိယသမုဒ္ဒရာအနောက်တောင်ပိုင်းမှာတည်ရှိတဲ့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပါတယ်။ Mauritius နိုင်ငံရဲ့ area ဟာ2040စတုရန်းကီလိုမီတာရှိပြီးတော့မြို့တော်ကတော့လူစီစိတ်ကမ်းပဲဖြစ်ပါတယ်။ Mauritius နိုင်ငံဟာစစ်တပ်လုံးဝမရှိတော့လဲအမျိုးသားကာကွယ်ရေးတပ်ဖွဲ့ဝင်တွေကမ်းခြေစောက်တပ်ဖွဲ့ဝင်များစွာတော့ရှိကြပါတယ်။နံပါတ်19 Monaco နိုင်ငံရဲ့တရားဝင်နာမည်ကတော့ Monaco British နိုင်ငံဖြစ်ပြီးတော့ပြင်သစ်နိုင်ငံအရှေ့တောင်ပိုင်းမြေထဲပင်လယ်ကမ်းရိုးတန်းရှိပြင်သစ် Riviera ဒေသမှာတည်ရှိပါတယ်။ဥပဒေပြုရေးအာဏာဟာနယ်စားမင်းသားနဲ့အဖွဲ့ဝင်18ဦးပါဝင်တဲ့အမျိုးသားကောင်စီမှာတည်ရှိပြီးတော့၄နှစ်တစ်ကြိမ်ရွေးကောက်ပွဲပြုလုပ်တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။မိုနာကိုနိုင်ငံဟာစစ်တပ်လုံးဝမရှိတော့လဲကာကွယ်ရေးဆိုင်ရာအတွက်ပြင်သစ်နိုင်ငံနဲ့သဘောတူညီမှုရယူထားတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။မတ်20ပနာမာနိုင်ငံဟာအမေရိကန်လယ်ပိုင်းရဲ့တောင်ဘက်အစွန်နိုင်ငံဖြစ်ပြီးတော့မြောက်အမေရိကတိုက်နဲ့တောင်အမေရိကတိုက်ကိုဆက်သွယ်ထားတဲ့ရေလက်ကြားနေရာတွေတည်ရှိပါတယ်။ပနာမာနိုင်ငံဟာပနာမာတူးမြောင်းမှနေဖြတ်သန်းကားကောက်ခံခြင်းကနေအဓိကဝင်ငွေကိုရရှိပါတယ်။ပနာမာနိုင်ငံဟာစစ်တပ်လုံးဝမရှိတော့လဲPanamanian Police Force ဖြစ်တဲ့အမျိုးသားရဲတပ်ဖွဲ့ဝင်တွေ
အမျိုးသားနယ်ခြားစောင့်ရဲတွေကပါနိုင်ငံတော်ကာကွယ်ရေးတာဝန်ကိုလှုပ်ဆောင်ပါတယ်21ဗနာထူနိုင်ငံဟာတောင်ပစိဖိတ်သမုဒ္ဒရာအတွင်းမှာတည်ရှိပြီးတော့ကျွန်းနိုင်ငံတစ်နိုင်ငံဖြစ်ပါတယ်ထိုကျွန်းစုဟာယခင်ကမီးတောင်ဖြစ်ခဲ့ပြီးတော့ဩစတြေးလျနိုင်ငံရဲ့အရှေ့ဘက်မိုင်1090ကွာနယူးကယ်ရီဒိုအရှေ့မြောက်ဘက်မိုင်310အရှေ့တောင်ဘက်မှာနယူးဂီနီနိုင်ငံတို့တည်ရှိပါတယ်ဗနာထူနိုင်ငံဟာစစ်တပ်လုံးဝမရှိတော့လဲဗနာထူအမျိုးသားကာကွယ်ရေးရဲတပ်ဖွဲ့ဝင်တွေတော့ရှိပါတယ်အခုတင်ဆက်ပြောပြသွားတာကတော့ကမ္ဘာပေါ်မှာစစ်တပ်လုံးဝမရှိတဲ့နိုင်ငံ22နိုင်ငံပဲဖြစ်ပါတယ်ထူးခြားမှုတစ်ခုကထိုနိုင်ငံအများစုဟာစီးပွားရေးအင်အားတောက်တင်ပြီးတော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေဖြစ်ကြပါတယ်နိုင်ငံရဲ့အသုံးပြုရမယ့်စစ်သုံးကြီးတွေကိုအခြားကဏ္ဍအသီးသီးမှာအသုံးပြုလိုက်တဲ့အတွက်နိုင်ငံဟာဖွံ့ဖြိုးတိုးတက်ပြီးတော့ချမ်းသာတဲ့နိုင်ငံဖြစ်နေတယ်လို့သုံးသပ်ရပါတယ်။သို့ပေမဲ့လည်း၎င်းနိုင်ငံတွေရဲ့ချုပ်ချာအာဏာနဲ့နိုင်ငံတော်ကာကွယ်ရေးအတွက်အင်အားကြီးနိုင်ငံအချို့နဲ့သဘောတူညီမှုရယူထားကြောင်းလည်းတွေ့ရှိရပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်။ဝင်ရောက်ကြည့်ရှုပေးတဲ့မိတ်ဆွေတငယ်ချင်းများတာယာချမ်းမြေ့တဲ့နေလေးပိုင်ဆိုင်နိုင်ကြပါသည်ခင်ဗျာ။